25
Na szemnél domnyi mi? Na szellé, szemad domnyi jó tué. Szedom rá. Na szettó, uang tántong. Tehát én áldom. Na szettó. Na szedé tám. Na szellé, domnyi jó tué. Kena ni. Na seng, ma. Ok, umong ni. Cuma ni. Na set chao. Do dan dan dao dao wen lechi. Na set kong lang lao. Na set si. Uong ding ji. Na set si. Da ding, da tong ngai. Long set li. Na set gu lam lao. Na set gu. Uji mi. Uji wan lang. Tong zhe da lang. U han tong. Na tong set li. Tung nama jalan. Tung sang lagi, tung sang lah. Tak tung sang, no? Tung sang lah. Tung sang di pusai mah. Tung sang cak. Tung sang ni, dia tak. Tung sang cak lah, lah. Toto, yang kita tengok lah. Toto, tung sang kong. Tung sang kong. Tung sang tung. Tung sang tung. Tung sang tung. Tung sang kong. Tung sang ni tung. Tung sang kong. Umi u. Lese. Sorry. Umi u. Lese. La. Umi u. Tung sang ni le. Umi ha. Nau lese di. Tung sang na. Na la. เลสเซตเนี่ยเลสเซตเนี่ยเลสเซตเนี่ยตรงเนี่ยช่างตัวตั้งอยู่เออเนาะเลสเซตเนี่ยลาลันเต้อุติมองอุติมองตรงไปเอาหัวมาใช้ตัวใช้ตรงเนี่ยคงฮะตรงเนี่ยสิหัวมองเนาะเลสเซตตรงเนี่ยสิ ตรงเจ็ดกูลิเซ่ลิมีอะไรทั้งอ่ะลิเซ่งาตรงเจ็ดกูมันลิเซ่ขนาดนี้ลิเซ่ตัวเสียลิเซ่ชอบกูลิเซ่เนาะลิเซ่ติอุปโยเซนอิซูริโรตินเซนบิดาสุนอ๋อลิเซ่ของลิเซ่ในบ้านละฮะลิเซ่ในอุติมอง ลิซเซ่เนี่ยอุติมองกูจะทำไมที่เด็กโตกันละที่เด็กโตลิซเซ่เสียโอเคอยู่ลิซเซ่เสียลิซเซ่กูลิซเซ่เนี่ยลิซูลิซเซ่งาลิซเซ่ชอบอุซูเวนลิซเซ่ที่ลิซเซ่เนี่ยคง ลงอยู่ไหนที่ดีที่มาอยู่กินเนี่ยพอมาสิอยู่กินเนี่ยพอที่จะคงโอ้ที่จะเสียแล้วมั้งที่จะกูกูมาเจอมาเจอช็อปมาเจอช็อปมาเจอช็อปที่จะกูกูมาเจอแล้วนะมาเจอช็อปมั้งแล้วมาเจอมาเจอ มาเสียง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 ม
56 54 55 56
석세대가 아니면 석세대가 석세대가 아 석세대가 뭐죠? 응? 맞아요. 아들 참 더 뛰뇨 석세도 뛰뇨 你那个哪里？跳伞呢？跳伞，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 
生，现在五点了，超十点，五点吗？五点九，超十东西，你们是东，超十东五米水，哪么弄呢？超十五五点五，水米五米大是东点。超十超，六点四。超十四四，五点六，还有一两。超十九，五毛毛。五十四。七十七可能在是五点来，可能在是，可能在过，可能在过，买，是谁？
Sadharo dhamma vodandu ayu vana dukambala. Navidiyo vivisandu viyankadindo gininja vase gaudadi. Tabatoko vinatadu soye kade ginyin vase dadi. Tabaroko vinatadu yoga kade ginyin vase dadi. Adi bhavandun daraya dindo viya adare vadakumya majinya vase gaudadi. Dukhiri gayu gabundu gosena bachanyan dada deshija vase gaudadi. Ado gadi gayu gabundu soyengin vase chanda swabhya deshija vase gaudadi. Aro gadi gayu gabundu anakin kwajama swabhya deshija vase gaudadi. อภิวารณะติเรตะอภิยะเตยะตังฆาเจรณะทุมมะเนมิบะเสยาโกชิโกตะเลเจชิจะกงตาองค์นะปะสายีนอจีกงจีกงตะปะโกโรโกอโยเตปุฑฑะตะอะเลเจชิจะกงตะตินทุรกังปุฑฑะมะอายุสะอะตะตังชิจินละกะวนโนสะโยสิกงเนละกะ ทุกขังสะโกสิณะปัจจันตะจินละกังบะลันสะโกอัญญะอะเนปิสงจินละกังอะระจันสะอนาคินขวัญจัมมะจินละกังอิติโตปิสะระมะจุติยะอิงาบันโตติไนสังเมมะปะตะเถปะละวะตันตุตะละโตเนโลตุละโตยีโลตะเนตะจาตุตะสีกาจะบาสิกังตะดี Lucky the devil.
kada kaba dwenai medani da gara meda ilu wevi upa wengwe la minidi dama kada wadadwe imya zebo ata yeshunga kamonzoa dukha gara dule wanda ngale shembyo nalau sewa lengla yaku janda gopi leye Padu yang legeng webile maka iya bosom ya adaya tumba baze tadi meda di dalaran di meda buile ya ida sandi yang warobie meda di dalaran di meda buile ya ida sandi yang warobie puti dan pembalun dan muamala di doi agama เสียเมียนนันดะเสจาวลามาชิยะกงตอนันดะตัตตวะฤติเอยะกะไตกิญญิงจะเสบอเสยะกะไตกิญญิงจะเสบอนะลุเสกวันอีชันจะเสบอะลุเมตตาตะฤติปุลุจายอเมตตาโพสาไปกะฤติเบปุญญิโรสุเปเรนอกกะไลปิโรอะลุตะกอกสิญีอองสุไลจะกิเรกะมาทงกอสิติญีติญุเตเมตตาโพจายอเม Sendo, Sendo, Shwe Myung Jawa.
Oh,
စေကြောင်လာတသောကနတ်မြေမှာအကုန်စုဝေးတာနော်မဟာသမယပါတယ်လေမဟာသမယအေး great occasion အဲ့ဒါမြုံလိုက်ပြီညာစွာဘုရားရဲ့တေရဥ်စတာလည်းပဲနော်ဝါစုံလိုက်ပြီဖြစ်ပြန်မေတ္တာဟောပြန်တာလည်းပဲပြိသတ်ဝါကောင်လိုက်ပြီဖြစ်သွားပြန်သောတရင်လက်ပြီးကြတော့ဂရုဓမ္မတရားဟောရည်တဲ့တရင်ညလက်ပြီးကြတော့အဘိဓမ္မဟောပြီလို့ပြန်ဆင်းလာတာသံမုံလက်ပြီးဆိုတော့မိုင်းမဲမဲမဲနဲ့လုံးရှင်ကလုံးလိုက်တဲ့ဘုရင်ကြီးတစ်ပါးသာဝေကရပြီးတော့လမ်းကြောင်းပြန်တက်သွားတဲ့နေ့ဟာသံမုံလက်ပြီးပဲပါဘုရင်ကြီးပါလေပါဘုရင်ကြီးပါလေအတရသီးတယ်ဘကောင်းနာမြတ်ပြောလဲသူတို့အကုန်မမိတယ်အရဟယာပိရူပဝတ္တဘောဓောသီနရတိအယရတိအင်းကြီးသည်ဓောသီနာပြေကင်းပြီးတော့တန်ချင်းစင်ကြယ်ပြေနေတဲ့တည်းကြောင့်အပိရူပဝတ္တအလုံးအလုံးလက်ပါတင်တဲ့ရှုမကြီးပဲကောင်းလာပြီတော့ဒီဘုရားလက္ခဏဝတ္တဘောဒောတိနာရတိအယရတိအညင်သည်ဒောတိနာရှိနေမြို့တိသူရိမိကိုအညီချင်းငံမြို့ကင်းပြီးတော့တန်ရှင်းကြည်လေ၍နေသောကြောင့်လက္ခဏဝတ္တမသဘွေကောင်းလာပေတော့သည်တကားသူတကားနေညံ့ညာကောင်းရဲ့ကြည်လင်သက်ချင်းပြီးတော့လက်ပြီဝင်ကြီးတွေ့နေတဲ့ကြည်ကြည်ပြီးတော့ကြည်နူးတာအဲ့ဒီကြည်နူးတာရဲ့နောက်ကနှလုံးသားတွေကိုမှန့်ကြည့်လိုက်သူတို့နှလုံးသားတွေမှာဘလောင်းမြတ်စိတ်တွေကြည်ရွှင်ပြီးတော့ပြောနေကြမလဲလို့ကာမဂုဏ်သမားကြတော့လေတစ်မျိုးပေါ့လေဘလောင်းလှပတဲ့ညတို့ပြောလိုက်ရဘလောင်းကောင်းမလဲကားလဲခုံလဲတောင်းလိုက်ဘာလဲမလုပ်လိုက်ပေါ့လေဟုတ်လားအားခိုးမဲ့ကောင်ကလည်းဒီလိုလှမ်းပြီးနေရကွာလှလည်းစိတ်ညစ်စရာကောင်းတာတိမ်ဖို့ရင်ငောင်းမှာပဲတယောက်မှဆေးဖြစ်တယ်တယောက်မှဖေးဖြစ်သွားတယ်အဲ့ဒါခေလို့ပြောရင် side effect ဆိုတာအဲ့ဒါဘလောက်ကောင်းကောင်းဟိုဘက်တစ်ဘက်မှာဘာဖြစ်လဲ side effect ကလေးတော့ပေါ်ပေါ်လာတတ်အဲ့ဒါကြောင့်ဆွမ်းရောက်သူကြီးတို့ပြောတာဘောရမဗုဒ္ဓဘုရားပွင့်လို့ပေါ့ကွာကျန်တဲ့ဘာမှတမင်ပြောတာဘုရားပွင့်တာကိုမလိုလားတဲ့စိတ်နဲ့ဘောရမဗုဒ္ဓပွင့်လို့ပေါ့ကမပွင့်ရင်စိတ်စမာနဆိုတဲ့မိမအမည်မမျိုးဘူးကွာအဲ့ဒီမိမကိုသနာပြီးတော့ဘုရားကမပွင့်မဲ့နေရမလို့ဖြစ်သူပြောတာအဲ့ဒီမိမသူ့အမိုင်းမှုနဲ့သူ့အသူမင်းမျိုးလားဘုရားပွင့်လို့ပြီးပြောတာမဟုတ်ရပါဘူးဗျာကောင်းတဲ့ဘက်ကနှလုံးမသွင်းတတ်ရဲ့အဲ့ဒီလိုဖြစ်အဲ့ဒါလမ်းပြဝင်ကြီးကြီးရှင်းအေးချမ်းနေတဲ့ညတို့ရကောင်းတွေကတော့ဒီလိုညမျိုးကအိပ်ပစ်ဖို့မကောင်းဘူးတဲ့ဘဝလုံးမြောက်ရေးအတွက်ချင့်လိုက်ရကောင်းမှာပဲလို့ဒီလိုတွေးတာအလုံးကလူတွေအဲ့ဒီလိုတွေးမိစေဖို့ဒါဒီနေ့ညအနည်းငယ်လေးလာပြောတာအဘိရူပဝတ္တဘောဒောတိနရတိစေနှင်းမြူတေသူရိမိကိုညီချင်းကမြောကင်းသာရှင်းကြည်လင်နေယခုလိုညာကျန်ကာလကသိပြီးတော့လက်ပါတင့်တယ်ရှင်မကြီးဘွယ်ကောင်းနေလက္ခဏဝတ္တဘောဒောတိနရတိဒီလောက်တော့သာရှင်းကြည်လင်ပြေကင်းတဲ့လက်ပြီးနေညာကျန်ကာလဟာချစ်ခင်စပွဲကောင်းတယ်မှတ်သားစပွဲကောင်းတယ်ခြေနုစပွဲကောင်းတယ်နတဝသုပိတံဟောတိရတိနေခတမာလိနိပတိစေကိတုမေဝေသာဧသာဟောတိဝိဇာနာတံအေရသာယခြေနုပဲကောင်းတဲ့စိရိနေမြူရိတိန်နေမိခိုးရိအညီကြီးရိကင်းမိရသန်ရှင်းကြည်ရနေညာချမ်းကာလမြို့ဟာမောဟရေထိနာမိဒါရေဖြီးစီပြီးတော့အိစေချင်းဖြင့်ဖြုံးလီဖို့တော့မတော်ဘူးတဲ့နတဝသုပိတံဟောတိရေကတမလီနိရတိန
Neka bani ne sani je dana senta dumi la bani ne dilonya miuma. Badi zegi du me weda. Dandana de shaulonga gili dari ne nyila re hodi sego. Sejo do de moya chaimelo. Paranasriya shihiya siya hondo di ahu gadeli. Kauza madu mensura muja le kaunda di. Mumilo Shilla Aja. So Labi Gani, Piado Labi, so Shilla. Eddie Shilla Aja, Piado Labi, Yaza Via, Magara Daye, Muro, Yaza Jogo, Yapa Yaza Via, Yaza Jogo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 , Eddie did not have a yaga the lens of Uru Villa Yaga Uru Villa Nerez and I meet your baby Nerez Sansu is a love, a sense in you knew a sense he is ye who pure. Say you need it ye. Ye got nette, cheated. Kaya hobe dibe ganna be majide thibe ni ye ye di tho ni lo ye ga ba phe sei ore ga ya ya bu de lu de di the mya yi be di ga ni ai di sa lo ga a chi ni phe twa thibe ni le ma shi da bu the ri tho mi lo ai di mi yu kan na de chao ma sin sin ye je ni ja cha re india tha re ma le so so ma sin so mi lo a ra se ja jo ja re mi ji phe twa no In the down high, I shall not have a giant, but not be home level. Era lady break that in prison jet. Era did dream me that what I have to do now, but who have a low up there? Era says that. Era did is a me, who began to be gamma. Uru Vila Gadaba, Gaya Gadaba, Nedi Gadaba. Yadi tamya salamha gadaba dena mere yutha. Eri now de debe de ta. Ah, ye myo ja re, ye sain ja re, de saung twin long ye sain le kirita myo ma la. Nwe ja lo le de nwe long long mi long ja re. Kirita ko mi myet. Yasa bya ko ra mya laung do eri do le ma bena ne ja ke le. Benane jaga le huru wilama, shawne jaga. Loga lude majabu ne duwaran, no? Dora siya shawne jina, jola ne mada. Huru wilama, nase kone gani, dode gani, shawne jaga. Shiho India, ye yedi yogi sadhu barbai. Eri yedi yahan yogi sadhu barbai di jina mya. A chendi, a kong long, pamasu, a kong chen. Kamaria nanga, let out the Nava in Sierra on it, a fwe. Didn't eat Yabare, Bunyi, and didn't go down the Navy, Bama, Matevare. Chino, Jibo, Yango, do Yango, Dari, Diana, Chino, Lara, no? Welcome. I'm going to preach at least 1 hour. You just study. Yes, yes, this is a used to. This is my nature, the nature of my life every day. And deliver my knowledge to all of them, Myanmar people. They are very pious and devoted, like in Cambodia. Okay, give us it down, about 1 hour. It will take long for 1 hour. You okay? Oh, sorry. In our hour country, okay. May I continue? Okay. Sit at your comfort. I will continue according to the Myanmar style.
I cannot speak in Cambodian language. Okay, thank you very much for your participating, encouraging my speech. Thank you. Beyamba. Cambodia Yamba. Can Sara, no? Sanzilu, Niachin Shubjoni, Boza Sara, Tamin Sara. Sansizi sare daimiga lude ko kamboza no theravada bura bada nengan taku ba be theravada bura bada daimi nga ku alon ti de lao thailand cambodia sri lanka ne myanmar boi ro ha alon sada tangara tin pwe ro ba tin de ni ni ko mya ta pwe san ya khe ja de degree di ai sait da ha boi ro sele pi ro a Buddhist brotherhood spirit body. And he said that go boy in the cell taint taja. Yes, I be a Guru Vila. Maybe be a Benanitia. Okay, Charlie de Calapalo, no? Bari Jindo and the Lelosology. Shihao India, Yendi, Yogi, Sadhu, Parabaiti. Chinamia, a chin, a kong long. Then your chin bit. Machin Buddha, a chin, Bama, Machiziabu, Eddie Dable. Namina, let me Yokja, Kong do ye. Yokja, Swan do ye. But Digo, Lever, Babine, Piace. Eraja, Dokara, Seria, Sura, Lope, Masia, Kagere, Chile, Kong Chimbi. Era Chowney Jalwa. Eraja Kunaga, Yadi the Tom, Yadi Nino, Shed it down Sura, Paya Lando, Chenoga, Goga, Duru, Duruwe, Sini Javale. The Nibia in a Jimbo, Jimbet with Chimabo, no? Eriadi the Tongani, Shilade, Yahanda Belo Pila, the less to the Java, Bianbio, this she dwelling. Amorias Ramiale, Namle, and the Rotanyama, Name Oma. Nababa, Divonyi Nuba, are you student of Theravada University? You. Uleve Theravada Buddha Degadava, Chowna, Divonyi Theravada Buddha Degadava, Chowna, Myama Mu, Myama Dali, Myama Dosa, Kangon Dile, Bama Myama Bionne Jare, Bayam Nesra, Chumon Hiye, Mabidam Ye, Hala, Mohi Gaya, Dei Chai Bhavi, Mabiyano. Era dulu pada biang biru atau biang biolet. Okay. Abiru bawa dabo dodina radi. Lekinya wadabo dodina radi. Eri ini datang mahpila do yahan datang. Biasa biar guru wila biar biru ma. Yadi datang nogu yahan datang biar bawa biang biru. Yang juga welara berita di mamila ini, piadu labi ni panen. Pemilara bayi ni penyayang koromia ku si cure, daya nara lu cawdang doa bamsijare, biro ba biasa biane, tangaroh datangmu welu wana biapa wana, wadolu tibeya. Yo yo li senza wado era bini bambi de tani khimbi mi pyo yin bini pekane thot de uyinyi ni ma ba eri de ma bini bambi pi lo aite niya chi de sa de restaurant banya chi me eri uyinyi ko sa u ri ba ko lo baya lu da lo baya ga welo ma ni ni de bini welo ko wedale so da yesali mata Mahathekari Daya Dhogu Niye Piyadho Labhi. Hola. Eranya Palito Yomeso Yen. Ekadameyam Bhagava Uru Vilayam Viharadi. Ekadameyam Bhagava Magaridu Viharadi. Raza Gahe. Veluvane Kalanaka Niwabe.
ကျင့်တန်ကကွန်ဖရင့်အဲ့
အဲ့ဒီဘင်္ဂစီဝီကြီးင်ပါတော့မြတ်စွာဘုရားကမလုပ်တယ်ဆိုတော့မြတ်စွာဘုရားရှိခိုးတော်မြတ်ကထုံသင်္ဂကွန်ဖရင့်သင်္ဂတော်1192ပါးမှာတပါးတလီမြတ်မှာကိလေသာတစုံတစကျန်သေးလားအစီဝီတည်ရတဲ့သင်္ဂတော်တွေကလည်းတန့်ရှင်းတယ်ကောင်းကင်မှာစီနေရှိလားမြူဆိုင်လားတိမ်ပေါင်းသလားရှုလို့မိခိုးတလူလူကဩလာငါပုတ်ဖန်းတာလည်းပဲမရှိဘူးနေကြလာကြလည်းမရှိဘူးလမ်းပြီးဝန်ကြီးကကြီးပြီးတော့လင်းပြီးတော့ရှင်းနေတယ်နော်အဲ့ဒါကိုဆက်စားခြင်းဘုန်းကြီးတို့စကားနှလုံးနဲ့ညကိုရှင်းပေါ်တာအဘိရူပဝတ္တဘဒောတိနာရတိအယရတိဤတို့ရဲ့လမ်းပြီးဆိုရင်ညင့်သည်သာသနာစင်းနေမြူတိန်သူတွေမိခိုးအညီချင်းငါမျိုးကင်းပြီးတော့တန်ချင်းစင်ကြဲတဲ့အတွက်ကြောင့်ဘာဖြစ်သလဲအမိရူပအလောအလောကြီးလင်းတန်ရှင်းပြီးတော့လက်ပတင်းတဲ့ရှုမကြီးဘွယ်ကောင်းလာပြီတော့ဒီဖရာအယရတိအင်းကြီးဒီသာသနာပြေကင်းပြီးတော့တန်ရှင်းတဲ့အတွက်ကြောင့်လည်းပဲလက်ခညာမှတ်သားဘွယ်ရကောင်းလာပါပြီတော့ဒီဖရာမှတ်သားဘွယ်ကောင်းနေပါရမရမလဲပထမအကျင့်တန်ခါကွန်ဖရင့်ကိုဘယ်တော့ကျင့်ပါမဟာသက်ကြီးတရားသုံးခုနေ့ဤတဘောတွေလာပြည့်ပါကျင့်ပါစီဝေတဲရောက်တဲ့တန်ခါတော်ဘောင်းဘလောက်လဲဩဘုန်းကြီးတို့အင်ဒိုနီးရှားစီဝေက1500ဗျာနော်အဲ့တော့စီဝေတွေရောက်ရင်ဘုန်းကြီးတွေကဒီဘုဒ္ဓစ်ဒီသံဃာကွန်ဖရင့်ကြီးကိုသိသိပြီးတော့တတိယပြီးတော့သိလွမ်းတယ်။ဘာကြောင့်လွမ်းရသလဲလို့ဆိုတော့ကောင်းကင်ကြီးတစ်ခုလုံးဘာဖြစ်လဲ။ကြီးပြီးတော့လင်းချက်အစီအစဉ်ကနေ့ချင်းပါတာမဟုတ်ဘူးညာ။တဘောတဲ့လာပြီးလေးရဲ့ကုလို့ညာဥယ။တရားနဲ့သံဃာရောရှင်မြတ်တွေကတပါးတလိမြတ်ပုရုษေပါလာ။ပါပါဘုရား။အဲ့ဒါပြိတ္တကြီးကြီးညိုဖို့လဲကောင်းတာချစ်ဖို့လဲကောင်းတာ။အဲ့ဒါကြောင့်ကိလေသာကသင်ရှင်းတဲ့ပုဂ္ဂိုလ်တွေကမှညှင်းခုန်ခြင်းတို့ကန့်ွက်ခြင်းတို့လာအောင်မလားအဲ့ဒါကောင်းတာဗျာအဲ့ဒါစီဝေးတွေကွန်ပရိတ်တွေမခေါမီအစီဝေးတက်မဲ့ပုဂ္ဂိုလ်ကြီးတွေကိလေသာကင်းအောင်ကြင့်ပလိုက်ကြရင်သိကောက်ပါအနည်းဆုံးအနည်းဆုံးယဟန္တာမဖြစ်တော့ဒေါသနဲ့လောဘအဲ့ဒီနှစ်ခုကင်းအောင်ကြင့်ပလိုက်ရင်အဲ့ဒီစီဝေးမှာညင်းကြခုံညရှိအောင်မလားရှိပါပါဘုရားအဲ့ဒါလည်းဘုန်းကြီးကဒါအမှတ်ရသွားနော်ကဲတရားတဲ့သံဃာတော်ဘောင်း1150မှာအရှင်သာရိပုတ္တရာယဟန္တာဖြစ်တာ15ရက်ပဲရှိသေးတယ်ရှင်မောဂလယဟန္တာဖြစ်တာလည်းပဲ15ရက်ပဲဟုတ်ယသိ1000ယဟန္တာဖြစ်ခဲ့တာကပရိသတ်ကြီးတလကြောကြောကြာသွားပြီပြဇာကိငါးပါးတို့ပြန်ကြည့်ကြရဟန္တာဖြစ်တာပရိသတ်ရေဘလောက်ခြာသွားပြီလဲ။နောက်6လ9လခြာသွားပြီ။နောက်ဗာဒဝေကိတောင်ကြီး3ကြီးရှိသေးတယ်။အဲ့ဒါဆိုရင်ရှင်သာရိပုတ္တရာရှင်မောဂလန်တို့ကနှစ်ပတ်သူတို့သိခါကနှစ်ပတ်ပဲရှိသေးတယ်တဝါဆိုတာဝေးကြီး။ပြဇာကိငါးပါးနော်။ငါးပါးတွေမကဘူးဘုရို့မိဂရာဟောမှာယဟန္တာ6ကြိတ်မို့လား။ရသသတိသာနေတကွာ55ပတ်ပါသေးတယ်အဲ့ဒီကိုရိုတွေကတဝါတောင်ရပြီဒါပေမဲ့ဒီစည်းဝေးတက်တဲ့မှာအဲ့ဒီကိုရိုတွေမပအောင်အဲ့ဒါတမျိုးပဲပြိဿတ်ရသဂျုံနဲ့ဗရဏတိဘလောက်ဝေးတယ်ဆိုတော့ပြိဿတ်သိပါတယ်ဒါကြောင့်မပါလားအဲ့တော့နောက်တစ်ခုကစဉ်းစားကြအဲ့ဒီစည်းဝေးကြီးမှာဘာလုံးသွားတယ်လို့ဆိုတော့တက်အရှင်သာရိပုတ္တမထေရကြီးကိုဒီသံဃာအစည်းအရုံးကြီးတစ်ခုလုံးရဲ့ပထမအကြီးအကဲခတ်ရှင်သာရိပုတ္တကိုဗာခတ်ပါဠိလိုပြောရမယ်ပရိသတ်ရေပထမဧကသာဝကပြောသာရိပုတ္တမဟာထေရနော် was appointed first greatDisciple of the Lord Buddha in this Vipassana Buddhist Sangha Conference. Now, Mahogala, Duga, Duttiya Ekathavaka. Shri Mahogala, Vayaruya. Yeah. E
second chief disciple of the Lord Buddha in this country. He was appointed. And was here, no? Tanga siyo ni de kugo tishogi. Tada na sa de na mrida ye kula ma payaga sari de kugo fasibo de kugo sa ari. Tore la viga daja pe madasya kausura dilo piora. Awara bari mo wadare, dalang ne boyiro ga mabijo. Era yaru de kan biro balo le. ตางาเรออุชุโพสีมาหมดดิโลตาวันนี้ไปได้มั้ยล่ะชีก็ตะวาลောက်ยาไปได้โหยะหันชอกเจปริตาจิดีปวยมาบายารุมาไม่เอาบาจังเลยมะซ้อนเนี่ยปกโกก็ตาวันไปอยู่ซ้อนเนี่ยปกโกก็แหะตาวันไปเลยปริตาจิตีบาเรไต่ถี่ดิเดะตะโกเปญญะซุเฮ้ซอยิบะดุซวยตะวาเสมากลันซวยตะวาบะเลยนกาฤตินเนี่ยเอาปริตาตีดาบ่ ရှင်မောဂလန်သာเนาะအဲဒီဝါရကြဂိမ်းချပုဂ္ဂိုလ်တွေနဲ့ဂိမ်းခွဲတွေနဲ့เนาะဘာသာတရားမတူတဲ့ပုဂ္ဂိုလ်တွေနဲ့ဝါရပြင်ပြီးတော့စကနိုင်ထုံးမယ်ဒီဘိတ်ပေါ့အဲ့ဒါမျိုးကြတာဘသူဝဲလာရှင်သာရိပုတ္တရာပညာသမားကเนาะဝါရရေးရမှာဒါစေတူကြီးတကောသမားကလည်းပဲစံကျင်မဲ့သမားတွေเนาะကိုနေနေတဲ့နေရာမှာတကောသမားလည်းအကွာ အဲ့ဒါကြောင့်သာရိပုတ္တမောဂလကဘာရတယ်ပထမဧကသာဝကနဲ့ဒုတိယဧကသာဝကအစီဝေတေယောသံဃာတထောင်တရာ50လောက်ကအာယဟန်ပြိတာဆင်္ဃရဲ့ရှိသေးတယ်တဝါလောက်ရပြီတဲ့ကိုရောကြီးတွေခံပါလားဆင်္ဃရဲ့သားတွေကိုဘာကြောင့်ရလို့ပေးရတယ်လဲလို့ကံွက်သူမြပေါ်သေးလားပေါ်ပါဗျာကောင်းလိုက်တဲ့အစီဝေဗျာကံွက်သူမရှိဘူး အလောကောင်းတဲ့အစီအွေကံွက်သူတရားမှမရှိဘူး။ဘာကြောင့်မကံွက်လဲ။အာလို့ရဟန္တာတွေကြီးစီဝေးနေကြလို့ဘယ်သူမှမကံွက်ဘူးငြိမ်းနေကြ။တဘောတဲ့လာပြီးဝေလုံးဝစီဝေးကိုပြောပါတယ်နော်။တိတ်ကောင်း။အဲဒီတော့တာဝန်ကြီးတွေပေးပြီးတော့ပါ။မြတ်စွာဘုရားကိုယ်တော်မြတ်က ခြေကစီမင်းနော်ခြေကစီမင်းပါစလေးကြည့်အောင်ခန္တီပရမန္တဘောတိဒိဋ္ဌာနိဗ္ဗာန်ပရမဝတ္တန်တိဗုဒ္ဓခန္တီပရမန္တဘောတိဒိဋ္ဌာဒီစလုံးလေးနောက်တစ်ခေါက်ပြန်ညွှန်မယ်အားလုံးပြီးရင်ဆိုရပါခန္တီပရမန္တဘောတိဒိဋ္ဌာ highest conduct bale so dikhanyame လူသားတွေရဲ့ဘဝမှာအောင်မြင်မှုတစ်ခုခုကိုရကြရင်အမြင့်ဆုံးကျင့်စဉ်ဟာပါတဲ့သိမကန်နိုင်ရင်ပြိဿရေဘာမှအောင်မြင်မှာမဟုတ်သိကံဆိုတာဘာလဲလို့ဆိုလို့ရှိရင်ယတ္တသဘတဝိနာမအသူစိန်ပြီးသူစိန်ပြီးစာသမန္တဟတိနိခိတ္တနဂရောတိပတိခာနုနိမြေကြီးနဲ့တူတဲ့အကျဲလို့အလုံးကမှတ်လာ ဒီကနေ့ဆိုတာမြေကြီးနဲ့တူမြေကြီးပေါ်နေတဲ့လူတွေနေတဲ့မြေကြီးဘုံကိုမစင်နေသွန်ချမြေကြီးကဘယ်နဲ့ကပဲကြက်လို့ဒါမှမငင်းပါကြကြတဲ့အတိုင်းထားဒီပရက်နော်စိတ်ပြက်ကြီးဝင်ခြင်းမဖြစ်ဒီမြေကြီးကလှပြင်မလို့ဆိုပန်းမနေစိတ်တာလေဒီလူတွေပဲမဟုတ်လား ပန်းနေတဲ့သိလာတာပဲဆိုပြီးတော့အဲ့ဒီအလကကိုကြိုက်တယ်မဲ့တယ်အတက်ကဒီမြေကြီးကဖြစ်တဲ့လားလာလာလေးကြိုက်လို့တမ်းမဲ့ချင်းမဖြစ်ရင်ပြိဿရေလက်ခံနေဆိုတာကသူလုပ်သေးလားမလုပ်ပါဘူးအဲ့ဒါကြောင့်အတက်မဖြစ်တဲ့အတွက်ကြောင့်မလို့အဆက်လက်မလုပ်ဒီပရက်မဖြစ်တဲ့အတွက်ကြောင့်မလို့ရီဂျက်လက်မလုပ်ပန်းနေလာတာကိုလည်းသူကမမဲ့မောပါဘူး မစင်နေရုံးစရာဆိုပြီးတော့လဲစိတ်မပြေပါ။ကောင်းကျင်တဲ့ကောင်းပရိသတ်ရဲ့
ဘာဖြစ်မမဲ့မောဘူးဆိုကျင်နေဆိုစိတ်မပြတ်အဲ့ဒါကိုခေါ်တာကဘာလဲလဲခန္တီကောင်းတဲ့ကိစ္စကိုမဲ့မောပြီးတော့အစုံရောက်မသွားစေဆိုတဲ့ကိစ္စကိုစိတ်ပြစ်ပြီးတော့လည်းပဲပရိသတ်ရဲ့ depression ဝင်မသွားဘူးကောင်းတဲ့ဘက်ကိုလောဘနဲ့မကန့်တဲ့ပေါ်ဗျာဆိုတဲ့ဘက်ကိုဘာလဲလဲဒေါသနဲ့မကပ်ဘူးတဲ့အစွန်းတစ်ပတ်ပဲရှောင်တာပဲမို့လားမြတ်ဗုဒ္ဓရဲ့တည့်ရဲ့ဥမာအစွန်းလို့အောင်ရှောင်းလို့စခေါ်တယ်နော်ဝေမေဘိကဝေအန္တပပစီတိနာနာသေဝိတ္တပါဘဝလွံ့မြောက်ရေးရှာတဲ့ပုဂ္ဂိုလ်တွေကအစွန်းတစ်ပတ်တော့ရှောင်ရမယ် Do avoid the two extreme follow the middle path ဟုတ်လားအဲ့ဒါကြောင့်ခန္တီဆိုတာပရိသတ်ကြီးမှတ်ကြရဲ့စိတ်ပြစ်ခြင်းလည်းမရှိပဲနဲ့တတ်မဲ့ခြင်းလည်းမဖြစ်ပဲနဲ့အကောင်းဆုံးဒီလိုမျိုးကိုအတက်စ်တဲ့ဒီတက်စ်မဖြစ်ပဲအလေကသွားတဲ့ဥစ္စာကိုဘာခေါ်လဲခန္တီမြေကြီးတဲ့တူအောင်ခြင်းမခန္ဓာရဲ့ပရိသတ်ရဲ့ဗုဒ္ဓကိုပဲကြည့်ဘုရားမဖြစ်ဒိဋ္ဌနဲ့ဂေါရမဗုဒ္ဓဘုရားဖြစ်အောင်ခြင်းမဲ့ဆိုပြီးတော့အာနိရိဒ္ဓမှာရေချိုးဥရဝေလာကတွေ့ရေချိုးပြီးတော့မြေကဘာကညောင်မအောင်ကလေးထိုင်နေတော့အိုးတက္ကမကြီးတော်သူဇာတကနိုးစုံလေးလာကအဲ့ဒါဘုံပေးပြီးတော့ညောင်မအောင်ကြွလက်ကဘုံနာတယောက်ကမြက်ကလေးတွေပေးလိုက်တယ်အဲ့ဒါလေးခဲတိုင် very simple เนาะဘုရားလာရဲ့ခြေစဉ်ကရိုးလေးအဲ့ဒါညနေလေးစောင်းကစုံလမ်းပြမနဲ့ခင်းတယ်လိုက်တာညနေလေးစောင်းတော့ဘယ်သူလာလဲအတိုက်ခိုက်မလားဩကောင်းကင်ကမုတ်ကမျိုးရွာချတယ်နော်အာရေသွေးမိုးတွေရေပူမိုးတွေပြာပူမိုးတွေခဲမိုးတွေသဲမိုးတွေလက်နဲ့မိုးတွေမိုးမျိုးစုံရွာရှုံးမိုးတွေရွာဝုံတိုင်းပြုံးတိုင်းနဲ့ပြီးတော့မှမာနဆိုတဲ့ကောင်ကသူ့လိုသို့သောရုပ်မှမိုက်မဲတဲ့တတ္တဝါဘောင်းစုံကအကောင်လုံး organize လုပ်ပြီးတော့ခြေတက်လာတာပရိသတ်ရေရိုးတဲ့ရေထဲရေရောတဲ့ခေါ်လားမှန်ပါပါစီဟိုးတဲ့စီထဲရေလဲမှန်ပါပါဓာတုမှရောတာတော့မတူရင်ရောလို့မရဘူးမှန်ပါပါဓာတုသောဝဘိကဝေသတ္တသံတန်တန်ဒီသမင်းဒီတူရတူရရောအဲ့တော့မန္တရဲ့ပေါင်းသင်းတွေကသူ့လိုအခါတဲ့ဗာမိုက်တွေလဲမဲလူပိုက်နေလေနတ်ကိုလူပိုက်သွားမျောနေ။ဟော။နတ်ပိုက်ဒီပြော။ဘာကြီးလဲလူပိုက်မပြောဘူးကြောက်လို့လို့။နတ်ပိုက်ဒီတော့လူပိုက်ဆိုတော့ကြောက်ဖို့ခေါ်တယ်။နတ်မိုက်ဒီတရေဒီတစီဒီဘလူးဒီဂါတပါဒီဂုံမန်ဒီအမေရိကအမေဒီအကုန်လုံးမန္တရေဘုံသိညီပဲနော်။အဲ့တော့သူကအမိုက်အစီယုံကြီးကိုထောင်ထားတာကြာလာပြီဂေါရမကိုတိုက်မယ်။လာပြီးတော့တိုက်ခိုက်တာပရိသတ်ဗုဒ္ဓဂေါရမအလောင်းလျာအဒီနာမှာဘသူများရှိတယ်လို့ကြည့်လိုက်တော့ခယူးသိန်းကင်ပြီးစောစောကရောက်နေတဲ့ကြားလည်းပြေးပြီ။ဒုယမနာမေသတ္တုဒိတနာမေဝသဝတိနာမေအာနမင်းကြီး၄ပါးနမင်းကြီး၆ပါးမြမမင်းကြီးတွေလည်းဓိပြူတွေချောင်းဦးတွေအာချာရက်တွေပရမရက်တွေနဲ့ထိုင်နေကြတဲ့နတ်တွေမြမတွေအကုန်ပြေးတယ်မို့လားဒီတော့မေးအလုံးကအဲ့ဒီတရားမြမနတ်တွေဝါတွေကမနတ်ကိုကြောက်လို့လားမနတ်လောက်တကူမကြည့်ဘူးလားမေးစရာမေးဘုန်းကြီးဖြေခြင်းနဲ့ဖြေကဒီလိုပါလေကျွန်းလုံးကိုဆိုရတဲ့စိတ်ကြမင်းကြီးပေါ့ဘာဘောအိန္ဒိယပြည်ကြီးကိုဆိုရတဲ့သီရိဓမ္မာသောကမဟာရာဇာပေါ့ဟာတနေငံလုံးကိုတခါတဲ့ဒန်းနဲ့နန်းနဲ့အုပ်စုမိုးထားတဲ့အလွန်အားရစက်ပြင်းတဲ့မင်းကြီးများပေါ့တိုင်ခံလဲလဲတော်မူပြီဆိုတော့ဘေကြီးလာမဲ့လမ်းကိုအသက်ပြူတွေခဲရေပြူတွေတဲ့ရသမတေကငပြောပင်တွေဆိုင်ဓိပြူတွေဒဝန်တွေကုကတွေနဲ့တဲ့ဒီဘာတွေခင်ဟဲ့ဒီတဲ့တွေဘာတွေမရှာပေါလိဘုံတွေဘာတွေပြရှိမလားဘာလာခေါ့ရှာအာလေးမဲ့လေးတန်ကတိသဘေပန်းနေကြီးကြတဲ့လက်ဦးတွေချီးပြီးတော့ဘေးကြီးလာမဲ့လမ်းမှာစောင်းညကြိုကြအဲ့လိုတော့အယူးတယောက်ကခွေးယူးလေးတကောင်ကအိတ်ထဲကျိတ်ထဲလာပြီးတော့လူတွေရဲ့ခြေကြဲတွေကနေတိုးတိုးပြီးတော့အယူးဝင်လာတယ်
Ayu ga ba khola. Ayu ga khwe yu khola. Lu ji re chi ja re ga le ba yin ni re la le la. Ba ye she go ait phi bi lo khwe yu lwet de. A ra ba yin ji phe lo. Ha le ma le bong ni le dong ni le set shao ni ait ba yin ma phi ma. Ba yin le khwe yu ro chao do ma so ma tu le pi ma le. Da ba mo la.အဲ့ဒါမျိုးပါဗျာတကူးချင်းလုံးလို့မဟုတ်ပါဘူးခွေးယူနဲ့မပြိုင်ရင်လို့ဆိုတာမျိုးပါအဲ့ဒီအပြည့်ကြိုက်ရင်လည်းကြိုက်မကြိုက်ရင်နောက်တစ်ခါပြေးအောင်လုံလောက်ပါတယ်ပြိတိုင်းနေရာတကချောက်ပြန်လို့မဖြစ်ဘူးအယူနဲ့ခွေးယူမပြိုင်နဲ့နော်ပြန်ရန်ရှိသည်အယူကိုပြန်၍ပဆိုးမလွတ်စကားဆွေချင်းစရောကြီးဆုံးပါလားတရားကြည့်သူတော်ကောင်းဆိုတာသက်သက်ရဝတ်ဆန်းဆင်ရင်ထွက်ရမှာမဟုတ်လားအယူကမစိုးမရှိဘူးငါအယူပြဲမယ်ဆိုသူတော်ကောင်းမစိုးချုပ်လို့ဖြစ်ပါလားမလုံနဲ့ပြိဿယနေ့စီအယူယူတိုက်ထားတရားတော်သွားမဖြစ်ကောင်းပြီအဲ့ဒါကြောင့်မြန်မာတွေအကုန်ပြေးတာပါခွေးရည်လို့ကောင်းလာပြီရှင်လို့မဖြစ်ဘူးဆိုသွားကြဟိုးဆဲကြော်လာရဲ့အစော်ပြအကုန်ရောက်သွားတယ်စေကြဝလာစွန်ပြအကုန်ရောက်ကုန်ပြီးတော့ချောင်းကြည့်ဟိုညောင်မင်းအောက်ကမြစ်ကမ်းမှာတိုက်ပွဲတော့တော်တော်ပြင်းနေဟေးချနေကြပြီအစွန်ပြအနေပါလို့နေချောင်းကြည့်နေတယ်တော်တော်ဆိုးတဲ့တတော်တယ်စောစောကမန္တမလာကြီးတုန်းကတော့ဟန်ကြီးမန်ကြီးနဲ့ခယူသေးနေနဲ့ဒီဖြူလေးနဲ့ဒီလိုမဟုတ်လားမန္တဆိုတော့ခယူသေးပိုက်ပြီးတော့တကြားလည်းပြေးတာအဲ့ဒါကြောင့်နေရာလက်ကမြောင်းမြောင်းမပေးကြဘူး။အရေးကြတော့တယောက်ဆက်ကြတယ်။အကုန်ပြေးတာကြီး။ဘုရားဖြစ်စေကိုကြည့်ပြီးတော့ဘုန်းကြီးကတာဝေကပြင်လို့လို့။အဲ့ဒါတိုက်ပွဲကြီးကသိပြင်းတယ်။ဘုရားအဲ့ဒီတိုက်ပွဲကိုဘာနဲ့အောင်တယ်လဲ။အဲ့ဒါဖြီးဖြတ်ပြောတာ။ဆယ်ဆောင်တွေတော့မကြည်တဲ့လူတွေနော်။ဘာသဟသံအဘိနိမိတံဘာဟုတန္တံဂိရိမေကလံဩဋ္ဌိတဂောရံသသေနမာရံဒါနာတိဓမ္မဝိရိနံစိတဝါမုနိန္တောတံတိသသဘဝတုမေဇယမင်္ဂလကံပေသာစေသာနဲ့မင်္ဂလသူပြီးရင်ဖတ်လေအောင်ရင်းရှိပါမို့လားဘုန်းကြီးတို့နှချီတွဲလောင်းကလေးဘဝကပစိုးကိုတခါတည်းလေပေးချိတ်တဲ့ဘဝကကြက်ထားတာကိုသူတို့များဆိုလို့ရှိရင်ကုတရားဖွဲ့ပြီးအကုန်မေ့တယ်ဘာဖြစ်လဲဆိုသူတို့ရဲ့ hard disk မှာ virus ကတော်ဝင်တာဘုန်းကြီးတို့အဲ့ဒီ virus အဝင်မခံဘူးညနော်ဘုန်းကြီးတို့ရဲ့ hard ကအမြဲတမ်းကြီးနေတယ်နော် virus အဝင်မခံဘူးအဲ့လောင်ကလူတွေအလုံးစုံလုံးချုံအောင်လုပ်ကြနော်ဗိုင်းရပ်စ်ဒီမလာစေနဲ့ယာမုန်ရာချင်းမြတ်စွာဘုရားရှင်ကိုရောမြတ်ပြီဘာဟောသဟသံလေယုံတထောင်ရှိထသောမာနမလေယုံဘလောက်လဲဝေးတဲ့ကပါလာတာနတ်ဖြစ်တဲ့ကပါလာတယ်မအောင်မင်းနဲ့အပိနိမိတံနဲ့တမင်ဖန်ဆင်းထားတာလက်တွေလက်တွေအများကြီးနဲ့နတ်တွေနတ်တွေကအိန္ဒိယပြည်မှာသိပ်ပေါ်တယ်နော်အဲ့ဒီအိန္ဒိယပြည်ကနတ်တွေကဟိုဂျပန်ပြည်တောင်ရောက်ကုန်ပြီဂျပန်ပြည်ကျွတ်တော့ပါနော်နတ်လောင်ကြောင်းတစ်ခုရှိတယ်နတ်ပေါင်းအဲ့ဒီမှာ100လောက်လောင်ထားတာရှော့ပြီးတော့ပိုးကြီးသုံးလေးကနတ်စတာဒီလောက်ကိုသွားတာအဲ့ဒီသွားတာကြည့်လိုက်တော့ဟာဂျပန်နာမည်နဲ့နတ်ကတကောင်းမှမရှိဘူးကလိုင်းနာမည်နဲ့နတ်ကြီးပဲလက်ချမီရောသုရသတိရောကုဝေရာရောဒသရထရောအကုန်လုံးဂျပန်ရောက်။ဟောဘယ်တော့မှဘယ်လိုဗီဇာနဲ့ဝင်လာလဲမသိဘူး။ဝေသဗီဇာနဲ့နေမှာပါ။အိန္ဒိယနဲ့ဟိမန္တာကျော်တဲ့နော်တိဘက်တရုတ်ကိုရီးယားမွန်ဂိုလီးယားဂျပန်သွားတာ။ဘုန်းကြီးဟိုဘက်ဘာရောက်စစ်မသွားတယ်လဲစဉ်းစားတယ်။ဟိုဘက်ဆက်သွားရင်ပစိဖိတ်ပြည်အမေရိကရောက်မှာ။ပစိဖိတ်ပင်လယ်ကြီးကကျဲတော့သူတို့ရေကူးမတက်လို့အဲ့ဒီမှာရက်တိရဖြစ်ပဲ။ဒါဘုန်းကြီးစဉ်းစားကြည့်တာနော်ဂျပန်ကနတ်ပိတ်ဝါဒနာပါတယ်။ထို့ထို့ဆန်းဆန်းနတ်တကောင်တော့ရှိတယ်နော်။ဟိုနာမည်ကျော်ကင်မရာတစ်ခုရှိတယ်ပါတယ်လေ။ကနော့။အဲ့ဒီကနော့ဆိုတဲ့နတ်နာမည်
Eri keno sore naga jaban lu kora keno. Now go nene biyanle diyo bijara kwanyin lu kora. Now nene biyanle ibe yado kwanyin lu kora. Now nene biyanle hibo da jo iliya biyan sena. Eri naga iliya le biyan yao yao awa loki di shora lu kora. Awa loki di shora go libe badane kwanyin. Iyo badane kwanyin, no? Agoriya jara kwanyin lu kora mdiyo. Jabanjara ma keno amyao jila kemra hila mati no era ro shire era japan nameli ne daro dige era le judo ma be keno na ko ne le ya la ba de bi ni ri jare ma tami mya sa mya ye au ni na mu bo di ka na mu bo le ko byo ni la ya mo ni na ji mya sa mya che ko ro mya thi ba wa ha ta le yon de ta wu shi ta do Abi nemi na lo alam bazi dare. Na de na marasi di buva bonge de guabi de. Giri megala oti na giri megala singo si biro chite lago. Badule. Na de na marasi di bonge de guabi de manadago. Si dewa aumi. Bane aumreji. Dana di dema widi na. Now they got Biamba, eh? Dana di dema widi na. Yo. Dana parami esashi the parami seva. Any seva no chesengo dema widi kore. Kole ya? Ba widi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 ? Ba Hello, season. But I am wearing a Madiare season in our Namship. The other season, any day other season of Balilu call the ma we did. Meta Predae. How the hope are a barabo, Baraniseva, Meta Baramido, Barabo, Meta the Kure Pomusra Lego Alodia. Same you know. Chasing a pound like that will call the ma widdy. I love a loga do the Aumian genie, but widdy though. I am a widdy for the money. I'm a widdy though, Aumian de Aumia Mayapa. Dana did a ma widdy, Nadana, but in his eyes, the Sevado Zien, so that they are lost in Sevada Parmis or Etiare Zien. Zidawa Aumi Dandizada Domanago Aumi Namure de Guabi Major Nodo A Egamia Doseya Mingalan Aumi Jinsura Mingaladi Oadu Mosha Madhu Jiba Zedadi ပဲလဲပုံမှန်ညာလကလေးတတ်တယ်မဟုတ်လားနတ်တွေတရားတွေအကုန်ထွက်ပြေးတဲ့အချိန်အဲဘောကြီးကပြင်းထန်ဆူးညံနေတော့ဘုရားရှင်ကိုယ်တော်မြတ်ကဘုရားလောင်းတော်ပေါ့လေဘုရားတော်မောသေမျက်လုံးပွင့်ကြည့်အာငါအခုညဒီရောက်မှာမရှိတော့ဘူးကုန်ပြေးကုန်ပြီဒါပြည့်ဒီသန်းတော်ကြီးကိုငါနဲ့ယူဖို့ရငါရဲ့ကျင့်စဉ်ဓမ္မဝိဓိပဲရှိတယ် ဓမ္မဝိဓိကိုတော့ငါသက်တည်တူပြီးတော့အနေယူမပဲဆိုတတ်တာတယ်လက်နဲ့ပဲညာပဲလက်ဆွဲရုပ်လိုက်ပြီးတော့ဒုဝါနေတော်တော်လေးအောက်ချပြီမြေကြီးကိုဒီထိတယ်မဟုတ်လားအဲ့ဒါကိုဘူမိဖတ်တာပြောဘူမိဖတ်တာဒါချင်းတာအနော်မြေကြီးကိုထိအဲ့လိုထိပြီးတော့ငါ၄၄ကြီးကပါတဲ့ပါရမီ၃၀ကိုကျင့်ခဲ့တယ်တိ ငါရတဲ့ဗောဓိဉာဏ်ကိုသတ္တဝါတို့အဝေပေးမယ်။နေ့ငါဘဝခရီးသန္တရာခီးကူးမြောက်နိုင်ရင်သတ္တဝါတွေကိုလည်းကူးမြောက်အောင်ငါဆောင်ရ။ငါဘဝသန္တရာအချုပ်နှောင်ကလွတ်မြောက်ရင်သတ္တဝါတွေကိုလည်းလွတ်မြောက်အောင်ဆောင်မယ်။ဒီရွယ်ချင်းနဲ့ငါချက်။မာပရိမေကြီးသိတယ်ဆိုလက်ကလေးနဲ့တော့ညွှန်းတယ်။ဒါကမြေကြီးကပါပြောတယ်။ Yes, I know very well. Of you.
၃မျိုးလို့အရှိန်အောင်တောင်းတော့တဲ့တယ်လို့တယ်တန်ကံပြီတောင်းလေးတော့ဖြတ်တောင်းရလို့တယ်မံပကံပြီအထက်အောင်လို့တယ်မံပဝေဒီဘယ်လိုမျိုးလို့ဒီကြီးလို့တယ်လို့သာမန်မအောင်ဝင်တယ်ဒါပေမဲ့ထူတာကဒီကနေ့အင်ဒိုနီးရှားငရင်လားပါကစ္စတန်ငရင်လားအီရန်ငရင်လားโอ้ငရဲ့လှုပ်လိုက်ရင်သေလိုက်တဲ့လူတွေတောင်းသိမ့်ချီသေးတယ်ဘုရားမွေးသောနေ့ကလည်းငမြေကြီးပြေသာလှုပ်တယ်ဘုရားပြေတော်လည်းလှုပ်တယ်အဲ့လိုအောင်တဲ့အခါမှာလည်းလှုပ်တယ်ဓမ္မစကြာတရားဥဟုလို့လှုပ်တယ်ပြိသံပြိနိဗ္ဗာန်ဆံလှုပ်တယ်ဒါလောက်လှုပ်ပေမဲ့ဘုရားနဲ့ပတ်သက်လို့ပြိသံငရဲ့လှုပ်တဲ့အခါမှာလူတယောက်မှမသိဘူးဆိုတာမှတ်တာဘုရားဆိုတဲ့ပုဂ္ဂိုလ်ဓုရီဟာလောကကြီးကိုဒုက္ခပေးဖို့မွေးလာတာမှမဟုတ်ပဲ။နော်။လောကဒုက္ခပေးဖို့မွေးတဲ့သတ္တဝါတွေမွေးရင်တော့ပရိသတ်တဝါတွေမွေးရင်တော့လှုပ်လို့ရှိရင်ဂျိုးတို့မောက်ကုန်ကြည့်ပြီးတော့သေတာတွေပြေကောင်းပြည့်မယ်။ဘုရားမြေလှုပ်ခြင်းနဲ့တော့ဘုရားနဲ့ပတ်သက်တဲ့တူးခြားတဲ့ဖြစ်ပျက်တွေမှာမြေလှုပ်ခြင်းနဲ့လို့လူမသိဘူး။အဲ့ဒါမန္တကြီးစင်ဘောကလိန်ချဆင်းကြီးလည်းတုံးလုံးလည်းတက်ပြည့်လို့ဘယဘယထွက်ပြည့်အောင်မဲမဲစင်နေရင်တော့ဒီနေရာမှာစောင်းလေးတီးပြီးတော့သမီး၃ယောက်ကိုကခိုင်းပြီးတော့ဂျင်းညာမှာစောင်းပြတ်ပြီးတော့ယူလာတာအုတ်ရှင်ဒီမဲ့လို့အစင်းရှိတယ်ခြေအောင်တောင်းနေတယ်ပြောနေတာပါပဲဘေလူကနှက်ဆောင်စောင်းပြမကောင်းနေဘူးတခါတည်းဒီဟောသောဘထွက်ပြီးပြီးတော့မှဘောရီမင်းအောင်မှာရှင်းသွားပြီဆိုတော့ဟောကဘာစုံပြရအောင်ထွက်ပြီးကြတဲ့တရားပြမှာနှက်တွေပါအကုန်လုံးမလုပ်ပြာလာတဲ့ဝဲပြီးသွားပြီလာပြညာဆိုဒီတိုင်းနေတဲ့လူတွေอ่ะเนาะအရေးဆိုကုန်ပြီးတာခါနဲ့လူကသိခံရတယ်ဘာနေမင်းအောင်လဲရောင်းလဲရောက်ရောတရားခယူသိမ့်ကုန်ပြီးတော့ပါဇတ်တိလိုက်တယ်အောင်ပြီးဆိုတဲ့အတန်းကြီးနဲ့သူကမှုတ်တော့သုနာကစောင်းသေးတဲ့နာသာရောင်းတုံးငါးတုံးနဲ့ဘသူတဲ့လဲပင်စတိခအဲ့ဒါကြာသံပြောတယ်ဟေးကောင်ဟေးကောင်မင်းဆောင်းကတော့ဟောင်းပြီမန္တလေးကလုပ်တဲ့ဆောင်းတော်တော်ပြလိုက်တဲ့ပို့လိုက်ဒီမှာသိဆက်ဆက်ဗုဒ္ဓပြောင်းကငါကောက်တာမန္တကျဟစ်တဲ့ဆောင်းကောက်ပြီးတော့ဘုသူပေးပြည့်စည်သီးကကုကင်နေတဲ့ဆောင်းကဗုဒ္ဓပြောင်းကကောက်သွားတာနော်မရောရင်တယ်လီဖုန်းဆက်ပေးကြည့်ဒါမဲ့ဆက်လို့မရပါဘူးတယ်လီဖုန်းဆက်လိုက်တော့လည်းလာမယ်လူချင်းမင်းထွက်လာအဲ့လူကြီးကအလောက်ကိုမဖြစ်ကောင်းပြီအဲ့တော့အောင်းဝဲနော်ညာရကလည်းဘာသူသေးမဟုတ်ကြီးချူမဲမြမာတွေကလည်းပဲချင်းချူကာလနဂါကလည်းသမီးတွေခေါ်ပြီးတော့ဘာလုပ်လဲရင်းနေကရှင်မောင်ကဖွင့်ရပြန်ရောမလားပွဲနဲ့ပွဲကလည်းရှင်းနောက်ပဲမန္တရဲ့ပွဲကဘာလို့ဒါလဲဆဲဆူချင်းမုံပြီးတော့တိုက်ခိုက်တဲ့ပွဲခနဲ့ဥက္ခတရားနဲ့မြန်မာတွေလာတော့ဘာလို့လာလဲအချင်းချင်းချင်းမောင်ကဖွင့်တဲ့ပွဲမော်လာခန်းနေအောင်ခန်းအဲ့ဒီငကူကိုခန်းနေရင်ပြိဿရအောင်ပြီပဲဒါမော်လားအဲ့ဒါကြောင့်ခန္တီပရမန္တဘောတိဒိခာသိချင်းမောင်ကဖွင့်တာကိုမခံနိုင်တဲ့ပုဂ္ဂိုလ်အလားခေပြောပြောရင်မဖြစ်နဲ့ခြေပြားထောက်နော်အောက်ခြေလွတ်လာအဲ့လိုအတိတ်ခဲနဲ့ဆေးရတာကမခံနိုင်တော့ဘာဖြစ်လဲစိတ်ပြည့်ပြီးတော့တုံ့ပြန်ခြင်းစိတ်ပေါက်လာအဲ့ဒီပုံကိုယ်ဒီဘယ်တော့မှအောင်မွေးမရဘူးအဲ့ဒါကြောင့်အောင်မြင်ခြင်းရင်ဘာနဲ့စခန္တီနဲ့စနားတောင်တော်မူကြတဲ့ယန္နာပုဂ္ဂိုလ်ကြီးပေါင်းဘယ်နှပါလဲတထ252ပါသာသနာအစဩဝါဒကခန္တီတရားပါနော်ခန္တီပရမန္တဘောတိတိခံတတမြင်မြင်စူးစူးရှာကြသီကံနိုင်မယ်ဆိုရင်အဲ့ဒီသီကံရဲ့ခြေကအမြတ်ဆုံးခြင်းပဲလို့သတ္တလူနဲ့တော့ဆရာဘုရားရှင်ကိုရောမြတ်ကအေမံဩဝါဒံဤဩဝါဒကွာဒါသည်ကရုဏာရှိရှုပေဒနာတော်မူခဲ့ပါပေသတည်းပေသာယေကျောင်းရဲ့အကျင့်ကောင်းဟာဘာနဲ့စပါလဲ။အတိနဲ့စမဲ့သာသနာတော်ရဲ့စကားစကားဘုရားပေးတဲ့ဩဝါဒရဲ့အခြေခံစည်းမျဉ်းကခန္တီတရားပါနော်။ခန္တီတရားရဲ့ interpretation လည်းမမစေ
ောင်းခြင်းနဲ့ကောင်းမမဲ့မောဆိုးခြင်းနဲ့ဆိုးစိတ်မပြေအဲ့ဒါရှင်းမောခြင်းနဲ့ရှင်းမောမตายရဘူးကဲခြင်းနဲ့ကဲရဲ့ depression မဝင်စေနဲ့အဲ့ဒါကံဒီအလဲဟသွားနော်ဘုရားသာသနာရဲ့အခြေခံမှုကိုဒီလိုစရဟန္တာပုဂ္ဂိုလ်ပေါင်း150ဒီတော့ဟဲ့အဲ့လောက်သိခံပြီးတော့တို့ချစ်တက်လာခဲ့တယ်တို့ရဲ့ပန်းနိုင်ကပါတယ်နတ်သမီးလှလှလေးတွေနဲ့နတ်ဖြစ်ဖို့မင်းတို့မလုံးနဲ့မင်းတို့ရဲ့တပန်းနိုင်မဟုတ်ဘူးနေကျော်တဲ့စိတ်ကြံမင်းဖြစ်ပြီးတော့ပြည်ပြားပေါင်း1600နဲ့စည်းစိမ်ခံဖို့မဟုတ်ဘူးမြန်မာပြည်တက်ပြီးတော့ကဘာအသိရှိအနန္တဇန်ချမ်းသာနဲ့နေဖို့မဟုတ်ဘူးအဲ့ဒါတွေကိုဖောက်ထွက်ပြီးတော့ပဲရဖို့လေအမြင့်ဆုံးပန်းတိုင်ကလည်းပဲဘဝကလုံးမြောက်ဖို့ပြရမယ်ဒါမို့လားအဲဒါကြောင့်နိဗ္ဗာန်ပရမဝရန္တိဗုဒ္ဓတချို့ယူဝေချက်ကကြီးကြီးမားမားမထားဘူးတုံတန်ရုံပဲဆရာဘုရားဓမ္မဂရိကဘုန်းကြီးနမကြီးလူကြီးများတော်ပြီဒါပဲရလာတဲ့ဓမ္မပူဇော်ပါလို့ပရိသတ်အများကြီးပဲ question နော်အဲဒါတော့အမတ်ရသွားတယ်ဈာညာကျင်းညာပဲဒီလေကိုဆေးရုံဘုန်းကြီးတို့အမတ်30မတ်30ဆိုကိုကိုဖွင့်ပြီးဆိုတော့မှတ်တာအခုဒေဝရီလ28ရက်နေ့ရွှေပြည်ဟိန်းချောင်းမှာဖွင့်ဒီလေကိုစကုဒါနာဆေးရုံအမတ်30ကိုဝေမှာဖွင့်ရွှေပြည်ဘယ်နေ့ဖွင့်ဒီဘဝရဆက်အားလုံးအခမ်းမဲ့မျက်စိခွဲပေးမယ်မျက်လုံးတစ်လုံးကို2သိန်း3သိန်းပေးနေရတဲ့ဆင်းရဲသူဆင်းရဲသားများတဲ့သူရွေပြီးတော့ဘုန်းကြီးရဲ့တပည့်ဓမ္မဂရိကကေမာသီရိရဲ့အကြောင်းရှင်ပြေးမှာအဲကေမာသီရိမိန်းကြောင်းကြီးကျေတယ်ကွာဈေးကန်းလို့ဆိုလွတ်တယ်အဲ့ဒီဈေးကန်းလောက်တာတဲ့အခန်းလေးထဲမှာဈေးရုံခွဲစိတ်ကရိယာပစ္စည်းတွေဒေါ်လာ8000ကျော်ကိုဘုန်းကြီးထည့်လိုက်28ရက်နေ့မှာဖွင့်မယ်နော်အဲ့ဒီမှာအလုံးမျက်စိကိုခမ်းမယ်ဘုန်းကြီးတို့ခွဲပြရမယ်အဲ့ဒါကြောင့်မလို့ဘယ်လိုသုံးမလဲဒါရေးကြည့်တာမွေးမွေးတွေအဲ့ဒါတွေကမွေးဟာတကယ်တော့မွေးပဲကင်တန်းရင်တော့အဲ့ဒါမကိုက်ဘူးမကင်တန်းရင်ပြန်ကိုက်အဲ့ဒါဘုရားဘာသာရဲ့ထေရဝါဒသံဃာရာများရဲ့ပန်းတိုင်ဟာနော်အဲ့ဒါတွေရဖို့တဲ့သင်္ဘောကြောကြားဖို့ကပရဏမောဘူးဘာသီပရဏနိဗ္ဗာန်ပရမဝရဏ္ဍီဗုဒ္ဓအမြဲဆုံးရွေချက်အမြဲဆုံးမှန်းနိုင်ကိုနိဗ္ဗာန်လို့ထားလို့ပါဟုတ်လားနာတကနာယိပပစီတော်ပရုပကတိပပစီတယဟန်ဆိုအမိခံပြီးတော့သူတော်ဘာမတတ်နဲ့ယဟန်မိခံရင်ဘာမလုပ်ရဘူးလဲတိုက်ရှိတတ်တော်တွေကိုမတတ်ပါဘူးယဟန်အမိခံတာတွေကြီးရှိဘုရားဘာသာမဟုတ်တဲ့ဘာသာတရားတွေမှာလည်းဘုန်းကြီးယဟန်ဘာညာဆရာတော်ဒီလိုရှိတယ်မို့လားဟုတ်ပါဘူးအာဘုရားဘာသာဘဝကပေါ်နေတဲ့ဘာသာကြီး6ခုပါလေယဟန်တွေအများကြီးပဲသမဏနော်ဗျမဏသမဏဆိုတဲ့ဇလုံးကငြိမ်းချမ်းသောအချက်ကိုဖြစ်နေလို့အဓိပ္ပာယ်ရှိဗျမဏဆိုတာကမကောင်းမှုဘာမှမလုပ်ဘူးလို့အဓိပ္ပာယ်ရှိအဲ့တော့သမဏလည်းမိခံငြိမ်းချမ်းတဲ့အချင်းလည်းမချင်းမသူတို့ဘာဒုက္ခပေးလဲ။ဗျမနာမိကမကောင်းမှုဘာမှမပြောမကောင်းတာအကုန်တုံးလုံးနေ။သို့ကောသမဏသို့ကောဗျမနာနေပါပေါ့။အဲ့တော့ငါသာသနာမှာမင်းတို့သမဏဗျမနာမိကငြိမ်းငြိမ်းချမ်းချမ်းလည်းခြင်းညာမကောင်းမှုလည်းရှောင်ညာဒီလိုမဟုတ်လား။အေးဘာသာရေးမှာပြိဿာရေးကြည့်လိုက်ရင်နာမည်ပဲရှိပြီးတော့ငြိမ်းချမ်းတဲ့အချင်းလည်းဘာမှမခြင်းညာဘူး။ပပြနှိမ့်စိတ်ညင်းစေပရိသတ်အိုးမကောင်းမှုတွေဘလပွေနဲ့အမိခံသမဏဗျမဏတွေကဘုရားဘာသာအပြင်ဘက်မှာအများရှိအရာကြောင့်နာယိပပစီတော်ပရုပကတိယဟန်ဆိုရင်သူတော်ဘာကိုမတတ်နိုင်နတ်သမဏဟောဒီပရဝိထယံတော်သူတော်ဘာညင်းစေယဟန်မဟုတ်နိုင်ဘူးယဟန်ဆိုတာသူတော်ဘာကိုမညင်းစေနဲ့နိုင်ပါပစီတာပြုဘက်ကဏိနသမဏောဟောဒီပရံဝိထယံတော်အနုပဝါတော်ဆိုသာအနုပဝါတော်ဘသူကမှဘာပြစ်မှုနဲ့မှမစွတ်စွဲပါနဲ့။အိုးပရိသတ်ကြီးဘုရားဝါဒကငင်းချမ်းကြီးတကယ်ဥတီတဲ့ကွာ။နိုင်
ပါပဇိတာပရူပကတိသံပြန်နှိမ့်စေညင်းစေခြင်းမလုံးနဲ့နာသမနောဟောတိပရံဝိတယံတောညင်းစေတဲ့ပုဂ္ဂိုလ်ဟာသမဏမဖြစ်နိုင်ဘူးအနုဘဝါဒောဘသူကမှဘာပြည့်မှုနဲ့မှမဆူဆွဲကြနဲ့အနုဘကတော့ဘေသောတာကိုမှမသကြလေနဲ့ပါတိမောက္ခိသသံဝရောပါတိမောက္ခဆိုတဲ့အချက်ကိုလည်းကျင့်ကြ။ဘာကိုကျင့်ကြ။ပါတိမောက္ခအားလုံးပြော။ပါတိဆိုတာကြဆုံးခြင်း။ဘာလဲ။ကုလူဘဝကကိုယ့်ဘဝကိုကိုယ်အထက်တန်းလို့ထင်ရင်အောက်တန်းချက်မသွားအောင်တော့ဆောင်းချောက်ရတယ်ကိုယ်ဟာကိုတင်တန်းရောက်နေလေလို့ယုံရင်အောက်တန်းကြမသွားအောင်တော့စောင့်ရှောက်ရလိမ့်မယ်ပါတိဆိုတာကကြဆုံးခြင်းမောက္ခဆိုတာကလွတ်မြောက်အောင်လို့တန်ဝရဆိုတာကစောင့်ရှောက်ကြဘဝကိုတဆင်းပြီးတဆင်းနှိမ့်မသွားအောင်ရတတ်တဲ့လူဘဝမှာအောက်တန်းစားလူအဖြစ်ကိုဆင်းမသွားအောင်ပါတဲ့လေစောင့်ရှောက်ကြပါတိမောက္ခိသတန်ဝရောပါရိဘောဂသံဃာသီလရှင်းပါပရိသတ်ကြီးပြောမလို့တော့အဓိပ္ပာယ်ဒါပဲရှင်းပါလုံးကဒါပဲမဟုတ်လားတခုခုလုံချွင်းရအောင်တန်းကြဘုန်းကြီးပြောနေတာပါတိပြောပါလေပါတိအောင်တန်းကြခြင်းမောက္ခကလောမြေကိုစောင့်ညာဟုတ်လားကောဏ္ဍစီ၃ပါးကိုစောင့်ရှောက်နေရင်ဘယ်ဘဝမှာမှအောင်တန်းမကြဘူးလို့သတ္တလူနတ်တို့ဆရာမြတ်စွာဘုရားသခင်မံဩဝါဒဤဩဝါဒကိုအတ္တသည်ကရုဏာရှိရှုပေးသနာတော်မူခဲ့ပါပေသတည်မတ္တိညုတ္တသဗ္ဗတ္တသမိပန္တိသသယနာသနာဒိသိဒိသအာယောဂောဤတံဗုဒ္ဓနာသာသနာမတ္တိညုတ္တသဗ္ဗတ္တသမိသမင်းစားရင်ချမ်းမာရေးကောင်းခြင်းနဲ့လူတွေနော်ချင်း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 စားကြ။အော်မြတ်စွာဘုရားကနော်အကုန်စည်စည်ဆတ်ဆတ်ပြောတာ။ဘဝလုံးမြောက်ရေးရလူကောင်းသူကောင်းဖြစ်ဖို့ရောအောင်တမချပုဂ္ဂိုလ်ရောရည်ဝဲချက်မှန်ပုဂ္ဂိုလ်ရောအောင်မြင်ရေးချက်စဉ်တွေကိုရောစားသောနေတဲ့ချမ်းမာရေးအတွက်လေဒီမှာပြောတယ်။ဘယ်လိုစားမလဲလဲမာတင်ညူတသဗ္ဗတသမိုင်းအစစာရင်ချင်းချင်း၍စာမြတ်စွာဘုရားရဲ့ဒေသနာမှာရှိတယ်ဇတ္တာရိပိသအလောပိအဘုဒ္ဓဝါဥဒကံပြိဝေဓမင်းစားရင်နဲ့နောက်ဆုံးလေးလုံးငါးလုံးသောဓမင်းဝင်သေးတယ်ဆိုပေမဲ့မသွင်းနေတော့ခြံထားအဲ့ဒီခြံထားလိုက်တဲ့အပူ space ပေါ့ extra space နေရာအပူလေးမှာပါတဲ့ရေးထဲဟောဗုဒ္ဓဇမယေဘာကြွန့်ကျင်တော်မူတယ်အဲ့ဒါကိုခြေပြန့်တိကြအေးဝေတဲ့ဇမဲကျတော့ဘာပြောလဲ။ပိုင်ဝဲ၄ပုံစာနှစ်ပုံနှစ်တပုံ၄ဘုရေတပုတ်ဟု၄ဘုစာအိမ်ရေဖြစ်စိမ်ပြောကြဘူးလား။ဒီလေးကိုသချင်းနေမှာကြည့်ပြကုတ်ပါ။ဒီလူစကိုင်းတောင်စတာလွန်ခဲ့တဲ့30ကနှစ်35နှစ်ကစတယ်။အဲ့ဒီစာလေးတွေလည်းစတော့ဆရာစံတော်ကိုဘုန်းကြီးကမေးမေးပြီးတော့ဆရာဒါလေးလုပ်ပေးမဒါလေးလုပ်ပေးဆရာယူစံတော်လုပ်ပေးသွားတယ်။ဘိုင်းဝဲ၄ဘုံအစာအိမ်ကို၄ဘုံဘုံအစာဘလောက်ထည့်လဲ၂ဘုံပဲထည့်။ဘိုင်းဝဲ၄ဘုံစာ၂ဘုံနဲ့တဘုံ၄ဘုံရေတဘုံဟုပရိသတ်ရစနစ်နော်အစာအိမ်တွေကိုတဝက်ပဲစားစား၄ဘုံဘုံ၂ဘုံကအစာ၃ဘုံကရေသကြံနေတဲ့ကွက်လက်၃ဘုံကပါတွဲတယ်လေလှဲ့ဖို့ထားတယ်လေထုတ်ပြီးသေးလိုက်မယ်လေတက်မယ်လေချင်တက်မယ်ပါညာဖြစ်မယ်မဟုတ်လားဩဗုဒ္ဓအာမောဘုသိကောင်းတယ်အဲ့ဒါညာစာလေးချင်းချင်းရေစာဘိုင်းဝဲ၄ဘုံစာ၂ဘုံနဲ့၃ဘုံလေးဖို့ရေ၃ဘုံလေးဖို့စာအင်းရင်ဖြစ်စေဤမွေသိမ့်ထက်စွာအ ਨੇ ကအဒီအရာကြမတ္တိညုတသဗ္ဗတသမေဓမေကိုရှိတိရိစပန္တိသသေနာသနံအစွန်ပြကြဆိုင်ကြီးနဲ့နေရာမျိုးမှာပြောပါရမယ်စိတ်ချမ်းသာခြင်းနော်အဲ
ဒီစိတ်ဒီသာအာယောကသမာဓိလုပ်ငန်းကိုလည်းကျူးကျူးပန်းပန်းလုပ်ကြသမာဓိဆိုတာလည်းကသမထနိဗ္ဗာန်ရောက်ကြမဟုတ်ဘူးမပြောကြနဲ့မပြောပါဘူးအဒီစိတ်ဒီသာအာယောကဗုဒ္ဓရဲ့ဘုရားပြည့်ပြီးကုလအကြပရမကြီးသံဃာစီရင်ကြီးပေးတဲ့ဩဝါဒနဲ့မှာအဒီစိတ်ကသမာဓိကိုအာယောကအပြည့်တန်လုပ်ကြဒါပြောတာဘုရားဗုဒ္ဓမဟုတ်တဲ့ဟိန္ဒူဝါဒမှာသမာဓိအချိန်လေးကျင့်တာညာတော်တွေကအဲဒီဥစ္စာကိုပြပယ်လိုက်ရင်ပြေးတယ်။အိုးအတက်ညာတက်ဖို့မလွယ်ဘူး။ပြီးတော့ကိစ္စအများကြီးရှိ။အ ਨੇ ဆုံးတော့ပြိပိပါပိလေ။နိဝရဏမရှင်းဘူးတဲ့သမာဓိမရဘူး။ဟုတ်လား။အေးအဲဒါကြောင့်ဒီစိတ်ဒီသာအာယောကသမာဓိလုံငန်းကိုလည်းကျိုးကျိုးမှတ်မှအတုကြ။အေးတန်ဤဒီဟာဗုဒ္ဓံကင်္ဃသေတုပွင့်နာမှုရသောဘုရားမြတ်အဆူဆူတော်ဤသာသနာလိုရင်နှုံးပြထုံးရပြင်သုံးညပါစေဆုံးမတော်မူချက်ပါပေသတည်ပပပပသအဂရဏကုသလသူပသမရာသာစိတပရိယောတပရံဣတံဗုဒ္ဓနာသာသနာဘေကဝေယံတော်မြတ်ဝှစ်သားတို့သံဃာတော်ပေါင်း1450ရဟန္တာကြီးတွေသဗ္ဗပပသအာဂရဏမကောင်းမှုဆိုရင်ဘာမှမပြူကြနဲ့ပရိသတ်ကြီးဘာပြောလဲမကောင်းမှုဆိုဘာမှမပြူနဲ့အရေးကြီးတာကတော့မကောင်းမှုကိုမကောင်းမှုမှသိဖို့ကတော်တော်ရှိကြည့်အသက်တွေကြီးနေပေါင်းတရာချာမကောင်းမှုနဲ့ကောင်းမှုကိုပြောင်းပြန်လုပ်နေတဲ့လူကြီးတွေအများကြီးပဲအဲ့ဒါမိစ္ဆာဒိဋ္ဌိဆိုဆုံးမယ်သစ္စာလေးပါးသိမသိတို့ယုံနံသိမသိတို့ပရိသတ်ရဲ့အာဒနာသိမသိအဲ့ဒါတွေကအရှင်းမြင့်အဲ့ဒီပိုင်းခဏတာကောင်းမှုမကောင်းမှုဒီနှစ်ခုသိသမာဓိဋ္ဌိပဲဟုတ်လားပါပပုံညာမနာတိဇာနာဒိဋ္ဌိမနုသောလူဆိုတာဟာဗာဒိဗေရှိပါပနဲ့ပုံညာကိုသိရလူရဲ့နှလုံးသားရဲ့အရေးချင်းကဗာနဲ့ပါလေပါပနဲ့ပုံညာကိုသိရပါပဆိုတာပါမကောင်းဘူးပုံညာကအဲ့ဒါဒီမှာလူစရဲဝင်တာဗျာအဲ့ဒီနှစ်ခုကိုမသိဘူးလက်မခံဘူးဆိုရင်အဲ့ဒီပုံကလူစရဲမွန်ဒါတရိษံပြတော့အဲ့ဒါကြတာ the basic knowledge ကတည်း to understand good and evil ဟုတ်တယ်မလား any good and evil ကိုစနစ်တကျသိပြီဆိုလို့ကျအဲ့ဒါ starting point of a Buddhism.It is a right understanding call. Hola. Baba baba da agarana. Era ko lung ni de lung, pyo ni de pyo, dwe ni de ajan. Ha, action thon ko mola. Any action thon wo ye nau pe ma. Ma kaung thon a mhu, ma kaung thon a pyo, ma kaung thon a dwe phit la. Bdu ri ga ni drive lung ni de le. Driving force ko sha ji.အဲ့ဒီဘုဇ္ဇကိုရှာကြည့်တော့လောဘကတုံးပိတ်လိုက်ဒီအဖို့ကောင်းအောင်ပါဒေါသကတုံးပိတ်လိုက်ရင်မောဟကတုံးပိတ်လိုက်အဲ့ဒီသုံးခုက root of evil action နော်အဲ့ဒါယုတ်ပေါ်ပြဟိတုပိစောမှာဒါယုတ်နေတာပဲအဘိဓမ္မာတက်ကသောကအဲ့ဒါတွေသင်ပေးတယ်ဟုတ်လားအဲ့ဒါအဘိဓမ္မာဆိုလူဘဝရဲ့ဖွဲ့စိတ်တိဆောက်ပုံပဲအဲ့ဒါကိုသိလိုက်ရင်ပြိတ္တရင်ဩဘဝထွက်လာအပေါင်းသာရောက်ပြီနော်သာဘပပသအာဂရဏမကောင်းမှုမသမယမပြုတ်နဲ့ဒါဆိုရင်ဘာလို့မလဲကုသလသူပသမနာကောင်းမှုဆိုရကုန်လောက်ပါကောင်းမှုဘယ်လိုမှုကောင်းလဲယူရနဲ့ပေးတာလေးတော့ရှင်းကြည့်ပါယူတယ်ဆိုလို့ရှိရင်လောဘနဲ့မစ္စရိယပေးတယ်လို့ဆိုရောအဲ့ဒီပေးတဲ့အချိန်မှာလောဘရဲ့မစ္စရိယထွက်သွားအဲ့ဒါကိုဘုန်းကြီးတို့ဘုရားဟောဒေသနာတစ်ခုရှိတယ်ပယတပါဏိတဲ့သိချင်းစရာကောင်းတဲ့စလုံးစေချောထားပြီးတော့လက်ရှိတယ်နားလည်လားပေးလိုက်တာနဲ့ဘာအညစ်အကြေးတွေထွက်သွားလဲလောဘရဲ့မစ္စရိယလက်ရှိပြီးသားဖြစ်သွားတယ်ဒါနနော်အဲ့ဒါကြောင့်ယူရဲဆိုတော့လောဘနဲ့မစ္စရိယနဲ့ညစ်သွားပေးလိုက်တယ်ဆိုတော့လက်ကိုဒါနမှုကဘာလို့ဖြစ်လဲလောဘမစ္စရိယအညစ်အကြေးကိုရှင်းပြလိုက်အဲ့ဒါဆိုမကောင်းမှုကောင်းမှုရှင်းပြီပေါ့ပေးတာကသိကောင်းတာပေါ့ဗျာနော်ကဲအလွေများများပေးကြပါ
Now that say you they say we don't supply them, no? Like all my son did it, no? Boy, the son of my appointment. Many who pay my son did it, no? Nijina, Kachin, Rale, son did it. Chin and that, no? Chin, I made up my appointment. Christmas, they got one like that. You came my less of was using it. Now, the Nila Jaya, you don't do my name, I don't know who said Gudana, Ayudana, Arojana, and say your mom, second young Sheila. Could say your Bujido, second Yago, he should be my mom. Like a yellow question, don't they be Yamalo? No. Paralo, Palo Ledila, Lack Leader Sigaya. Baba, Baba, I got a number gone, I'm a little bit. ကိုယ်တော်သူဘာသာနာကောင်းမှုကိုကောင်းမှန်သိပြီးတော့ပြုနိုင်ကြပါစေဟုတ်လားသာစေတာပြိယောဒဗနာစိတ်ရဲ့အငြိကြီးတွေကိုလည်းတမာတိနဲ့အပေါ်ယံစေမယ်တမာတိနဲ့ပါစေမလဲပညာနဲ့တော့အတွင်းကအမြင့်ကိုစေမယ်နှလုံးသားကိုစေမယ်ဒီလိုမဟုတ်လားအဲ့ဒါကြောင့်သာစေတာပြိယောဒဗနာမိမိစိတ်ကိုလည်းသင်ရှင်းအောင်သုတ်တင်ညာဣဒံဤ မကောင်းနာကိုမပြူခြင်းရဲ့ကောင်းမှုကိုပြူခြင်းရဲ့စိတ်ကိုစေချောခြင်းရဲ့ဤအချက်သုံးချက်ဟာဗုဒ္ဓနဲ့ကိငါသဲတူပွင့်တော်မူကြကုန်သောဘုရားစုစုတို့ရဲ့သာသနာလိုရင်းနှောင်းပြထုံးအရာဖြင့်သုံးကြပါစေဆုံးမတော်မူကြပါပေတည်း အကောင်လုံးကိုဩဝါဒပါတိမောလို့ဘုရားထေရဝါဒရဲ့တတိယအချက်မှာဒီလိုပြောပါတယ်နော်မနေ့ကသဘောတည်းလာပြီးဒီတကယ်ဩဝါဒပါတိမောနေပါလာပြီးရတရမှာလာပြီးပြန်လွန်းလို့ဘုန်းကြီးကဒါလေးပြန်ဟောတာဝေလုံးရာဇဂျိုဝေလုံးရောက်တိုင်းရောက်တိုင်းဘုန်းကြီးတို့ကဒီဩဝါဒပါတိမောနဲ့တန်ခါတော်ဘာထောင်းလျာ 90 ဒီကနေ့အဲ့ဒီဝေလို့ရာဇဂျိုကဝေလို့မှာအဲ့ဒီဩဝါဒပါတိမောအခါတော်နေ့အခန်းအနှံကြီးရှိနေတယ်အိန္ဒိယပြည်ကြီးတဲ့ဘုရားဘာသာသိပွဲတွေအချိန်ချင်းပါဘုန်းကြီးစီပိတ်စာလဲလာတဲ့အချိန်ချင်းတယ်လီဖုန်းနဲ့လဲမေးလာနိုင်မှုပါဆိုပြီးတော့တောက်မှန်ထားတယ်ဘုန်းကြီးမင်းကုန်သူတို့သိနားထောင်နေကြဒီကနေ့ဟောမှာဩဝါဒပါတိမောကျင့်တယ်အဲ့ဒါကြောင့်ဩဝါဒပါတိမောဟောတော်မူတဲ့ဝေလို့အလုံ
ောက်အဲ့ဒီမှာအောဘယ်ကောင်းသွားတာကိုပရိသတ်ကြီးသိလိုက်တန်ရှင်းသောသံဃာတော်1250အစည်းအဝေးမှာရှင်ငါရဲ့သံမြတ်သာရသည်သောရဟန္တာကြီးနှစ်ပါးသာရိပုတ္တနဲ့မောဂလန္ဒကိုဘုရားပါခတ်ပထမဧကသဝကဒုတိယဧကသဝကခတ်တဲ့ရောက်လာကြတဲ့သံဃာတော်1250ရုပ်ကတပါးတလီမြကန်းကွဲသူရှိသေးလားရှိပါကန်းကွဲသူမရှိဘူးအတီးပြုတယ်ပြီးတော့မှမြတ်စွာဘုရားကဩဝါဒ23ရက်ပေးတဲ့အချိန်မှာဘယ်ဩဝါဒနဲ့စခန္ဒီနဲ့စပါလေအဲ့ဒါခန္ဒီတရားတွေအောင်မြင်ခြင်းအလုံးလို့ဤဂိတ်ပါပဲအဲ့ဒီဂိတ်တဲ့ကိုဝင်နေဝင်ကြပါဟုတ်လားအဲ့ဒါဒီကောင်းချောင်းလိုက်ရင်တော့ကုနေကဩဝါဒ3ချက်ပါတိတ်မကောင်းမှုကိုလည်းမကောင်းမှသိပြီးတော့ရှောင်နေအောင်ကြိုးစားကောင်းမှုကိုလည်းကောင်းမှသိရင်လုပ်ပြအောင်လုပ်ကြစိတ်လည်းညစ်နေလို့ရှိရင်အဲ့ဒီစိတ်ကိုညစ်တဲ့စိတ်ကိုမလုပ်နဲ့ဖြိုးစင်အောင်လုပ်ကြဒီကောင်းချက်ဆုံးမကတော့ဒီ3ချက်ဖြစ်ပါတယ်ဒါလို့မဟုတ်လားအဲအားလုံးအဲ့ဒီ3ချက်ဆိုးပြီးတော့ဘုရားကခန္ဓာပြီးကြရအောင်အားလုံးလိုက်ဆုံးမကောင်းမှုများရှောင်ရှားပေခွာကောင်းမှုအပေါင်းစုဆောင်ရပါကောင်းမှုအပေါင်းစုဆောင်ရပါမိမိစိတ်ရင်မိမိစိတ်ထဲအမြဲကြည်သာမိမိစိတ်ထဲအမြဲကြည်သာဤသုံးပါးဘုရားသာသနာသာဤသုံးပါးဘုရားသာသနာ
ြုလို့ကြောကိုအထောက်ချင်းသာစိတပြိယဒဗနာမိမိစိတ်ကိုတန်ရှင်းပြုစင်အောင်လှုပ်လှုပ်ခြင်းဆိုတဲ့ဧတံဤသုံးပါးသည်ဗုဒ္ဓနာဖယံမြအစူစူတို့ဤသာသနာလိုရင်းနှုံးပြထောရပြေသုံးညပါစေဆုံးမတော်မူချက်ပါပေသတည်တရားလိုပြဝေးပြီးတော့ခန္ဓာပြလိုက်ကြအောင်အားလုံးလည်းဆိုကြဣဒံမေပုံညာGracias.